အဲ့ဒါကျွန်တော်တို့ဒီ Allo2 crash လေးပေါ့နော် Allo2 crash ကိုကျွန်တော်တို့ဒီ download ဆွဲလိုက်ဆွဲပြီးတော့ကျွန်တော်တို့ရှေ့မှာသင်ခဲ့တဲ့သင်ခန်းစာအတိုင်းကျွန်တော်တို့ဒီ virus inclusion folder ထဲမှာလာထည့်ပေးရမယ်။ဘာကြောင့်လာထည့်ပေးရလဲဆိုတော့ကျွန်တော်တို့ဒီအပြင်မှာသွားပြီးတော့ဒီလိုကျွန်တော်တို့အပြင်မှာထုတ်ပြီးတော့ run လို့မရအောင်เนาะအပြင်မှာထုတ်ပြီး run နေဆိုလို့ရှိရင်ကျွန်တော်တို့ဒီခုနကပြောတဲ့အရှိမသင်ခဲ့တဲ့ Windows security ကနေပြီးတော့ virus ဆိုပြီးတော့ကီးသွားတာများတယ်ပေါ့နော်အဲကြောင့်ဖွင့်မရတယ်များတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ကဒီ1 2 3 folder ထဲမှာဒီ allo2 zip file လေးကိုထည့်ပြီးတော့မှသာကျွန်တော်တို့ဒီ zip file ကိုဖြည့်မယ်ပေါ့နော် right click နှိပ်မယ် extract here ဆိုပြီးနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ password တောင်းတယ် password လေးရိုက်ထည့်ပြီပေါ့နော် password ကကျွန်တော်တို့ဒီ key 3လုံးပေါ့နော် kk ဆိုတဲ့ဟာလေးရိုက်ထည့် okay နှိပ်မယ်ဒါဆိုရင် allo2 folder လေးထွက်လာပြီเนาะ allo2 folder တွေကိုနှစ်ချက်နှိပ်ပြီးဝင်မယ်ပြီးတော့ကျွန်တော်တို့ကဒီမှာ allo2 မူရင်း file ရှိတယ်ဒီကောင်လေးเนาะဒီကောင်ကိုတော့မထိနဲ့ပေါ့နော်မထိပဲအောက်က loader ဆိုတဲ့ file ကိုဖွင့်ရမှာဒီ loader ဆိုတဲ့ပုံမှာ right click နှိပ်မယ် run as administrator ပေါ့နော်ဒီကောင်လေးနဲ့ဖွင့်မိမယ်ဒီတိုင်းနှစ်ချက်နှိပ်ပြီးတော့ open နဲ့မဖွင့်နဲ့ပေါ့နော်အဲ့တော့ run as administrator ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက် yes or no မေးရင် yes ကြမယ်နော်ဒီတိုင်းနှစ်ချက်နှိပ်ပြီးတော့ဖွင့်အဆင်မပြေဘူးเนาะအဲ့တော့ right click ထောက်မယ် run as administrator ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြရမယ်เนาะပြီးသွားရင်ကျွန်တော်တို့ဒီခဏလေးစောင့်မယ်ပေါ့နော်ဘောက်ကလေးတက်လာဖို့ခဏစောင့်မယ်အဲ့တော့ကျွန်တော်တို့ဒီ virus inclusion နဲ့မှာတုံးတဲ့ကြောင့်မလို့ကျွန်တော်တို့ virus ကမစစ်တော့ဘူးပေါ့နော်မစစ်တဲ့အခါမှာဒီ software ကို run လို့အဆင်ပြေတယ်ပေါ့နော်အခုကျွန်တော်တို့ဒီ allo2 တွေပါဒီ crack ထွက်နေရပြောတယ်အပြင်မှာကျွန်တော်တို့ install လုပ်ကြည့်တယ်သုံးကြည့်တယ်အဆင်မပြေဘူးဆိုတာကျွန်တော်တို့ဒီ virus exclusion မလုပ်ထားလို့ပေါ့နော်အဲ့တော့ virus ကိုပေးမစစ်ဘူးဆိုလို့ရှိရင်တော့ဒီ allo2 software လေးကပွင့်ပါလိမ့်မယ်နော်အဲ့မှာကျွန်တော်တို့ဒီအကောက်ရိုက်ထည့်မယ်ပေါ့နော်အကောက်ကကျွန်တော်ဒါကကျွန်တော်ဒီဝယ်ထားတဲ့အကောက်မဟုတ်လို့နော်ဝယ်ထားတဲ့အကောက်ခုနကကျွန်တော်ဒီ register လုပ်ထားတာကမဝယ်ထားတဲ့အကောက်ပေါ့နော်မဝယ်ထားတဲ့အကောက်လေးကိုရိုက်ထည့်ကြည့်မယ်အဲ့တော့ user name ရဲ့ password ရဲ့ရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ login နှိပ်ပြီးဝင်လို့ရတယ်ဒါကျွန်တော်ဒီ license မဝယ်ထားတဲ့အကောက်ပေါ့နော် license ကဥမာတစ်နှစ်ကို9000လောက်ရှိတယ်ပေါ့နော် license မဝယ်ထားတဲ့အကောက်ကလေးနဲ့ဝင်ပြီးတော့ login လုပ်ကြည့်မယ်ပေါ့နော်အဲ့တော့ login လုပ်တဲ့အခါမှာခဏတော့စောင့်ပေါ့နော်ခဏပျောက်သွားလိမ့်မယ်ခဏစောင့်ပြီးဒါမှ processing ဆိုပြီးတော့တက်လာပြီပုံမှန်အတိုင်းပဲကျွန်တော်တို့အရင်တော့ license ပေးပြီးဝယ်တဲ့အတိုင်းပဲအဲ့ဒီပုံစံအတိုင်းတက်လာတယ်เนาะဥပမာ crack version ဆိုတာကတော့ကျွန်တော်တို့ဒီဟိုအလကား free ရတဲ့ version ပေါ့เนาะ free သုံးလို့ရမယ်เนาะပွင့်လာပြီအဲ့ခါကျရင်ကျွန်တော်တို့ဒီပုံမှန်သုံးလို့ရပြီပေါ့เนาะဒီမှာ crack by ဒီစာလေးလည်းပြထားတယ်ပေါ့เนาะဒါကျွန်တော်တို့ crack ထားတဲ့ version ဆိုတာသိရမှာပေါ့เนาะကျန်တဲ့ဟာတွေကတော့ကိုသုံးကျင်တဲ့တက်ကိုနှိပ်ပြီးတော့သုံးပေါ့နော်ဥပမာ Samsung ကို Samsung media တက်ဆိုလို့ရှိရင် media တက်ပေါ့နော်ဥပမာ Qualcomm ဆိုရင် Qualcomm ကိုကြိုက်တဲ့ဟာနှိပ်ပြီးတော့အသုံးပြုလို့ရတယ်နော်ဥပမာ Mi ဆိုလို့ရှိရင်လည်း Mi U တဲ့ကိုသွားမယ်security ထဲမှာကို lock ဖြုတ်ခြင်းနဲ့ model ရွေးလို့ရတယ်နော်အဲ့တော့ crack version နဲ့ license version ပါကွာလဲဆိုတော့ကျွန်တော်တို့ဒီ crack version ကတော့လကားသုံးရတယ်ပေါ့နော် free သုံးလို့ရတယ်ပုံစံမျိုးထုတ်ထားပြီးတာပေါ့နော်ဟို license version ကြတော့ကျွန်တော်တို့ဒီတစ်နှစ်ကိုဘယ်လောက်ဆိုပြီးတော့ပေးပြီးတော့သုံးရတဲ့ပုံစံမျိုးပေါ့နော်ပိတ်တူးပုံစံမျိုးဖြစ်သွားတာပေါ့နော်ဒီကောင်ကတော့ crash ဆိုတော့လကားသုံးလို့ရတယ်ပေါ့နော်ရပါနော်ဒါ allo2 နဲ့ပတ်သက်ပြီးတော့ crash version သုံးတဲ့နည်းလေးပေါ့နော်ကျန်တဲ့ဟာတော့ကျွန်တော်တို့ဒီမှာ media တက်တို့เนาะ Qualcomm တို့ဒါတွေကကိုစိတ်ကြိုက်အဆင်ပြေလို့နှိပ်ပြီးတော့အသုံးပြုလို့ရပါတယ်เนาะအဲ့ဒါကျွန်တော်တို့ဒီ
Allo2 crash လေးပေါ့နော် Allo2 crash ကိုကျွန်တော်တို့ဒီ download ဆွဲလိုက်